Dolly Parton, American Guitar Amatia Dolly Rebecca Parton ဟာ1946ခုနှစ်ဇန်နဝါရီ19ရက်နေ့မှာ Tennessee Smoky Mountains ထဲကဆင်းရဲသောမိသားစုမှာမွေးဖွားခဲ့သူဖြစ်ပါတယ်။မိသားစုမှာကလေး12ဦးရှိပြီးသူမကအလယ်တန်းကလေးတစ်ဦးသာဖြစ်ပါတယ်။ငယ်စဉ်ကတည်းကဂီတအတွက်အရန်စွမ်းဆောင်နိုင်ပြီး9နှစ်အရွယ်မှာပဲပထမဆုံးသီချင်းရေးခဲ့ပြီး13နှစ်အရွယ်မှာ Granola Playboy တွင်ပထမဆုံးတင်ဆက်ခဲ့သည်ဂီတအောင်မြင်မှု1968ခုနှစ်မှာ For the World Show တွင်ပါဝင်ပြီးနိုင်ငံတကာအဆင့်အတန်းရရှိခဲ့သည်1983ခုနှစ်မှာ I Will Always Love You ဆိုတဲ့သီချင်းရေးခဲ့ပြီးနောက်ပိုင်း Whitney Houston က cover လုပ်သည်ဆိုရာမှကမ္ဘာတဝန်းလူသိများသွားခဲ့သည်အခြားနာမည်ကြီးသီချင်းတွေမှာ Jolene, Coat of Many Colors, 9 စသည်တို့ပါဝင်သည်ရုပ်ရှင်နှင့်စီးပွားရေး1980ခုနှစ်မှာ9 ရုပ်ရှင်တွင်အဓိကဇာတ်ဆောင်အဖြစ်ပါဝင်ခဲ့ပြီးနောက်ပိုင်း Steel Magnolias စတဲ့ရုပ်ရှင်များတွင်လည်းအောင်မြင်ခဲ့သည်1986ခုနှစ်မှာ Dollywood Park ကိုဖွင့်ခဲ့ပြီး Tennessee ပြည်နယ်အတွက်အဓိကခရီးသွားစင်တာတစ်ခုဖြစ်လာခဲ့သည်လူမှုအကျိုးဆောင်မှု1995ခုနှစ်မှာ Imagination Library စတင်ပြီးကလေးများကိုအခမဲ့စာအုပ်ပေးခဲ့သည်ယနေ့အချိန်ထိ200 သန်းကျော်စာအုပ်ဖြန့်ဝေပြီးကမ္ဘာတဝန်းကကလေးများအတွက်အကျိုးပြုခဲ့သည် COVID-19 ကာလတွင် Moderna Vaccine Research အတွက်1 million လှူဒါန်းခဲ့သည်ဂုဏ်ထူးဆောင်မှုနှင့်နိဂုံးချုပ်Dolly Parton ဟာ Grammy Award 10 ဆုစုခူးခဲ့ပြီး Country Music Hall of Fame ထဲသို့ထည့်သွင်းခံခဲ့သည်စုစုပေါင်း100 သန်းကျော်စာတမ်းရောင်းအားရရှိခဲ့သည်2026ခုနှစ်အဂတ်25ရက်နေ့တွင် Nashville တွင်အသက်80နှစ်အရွယ်မှာကွယ်လွန်ခဲ့သည်သူမ၏ဘဝဟာဂီတအောင်မြင်မှုလူမှုအကျိုးဆောင်မှုတန်ရှင်းလက်ခံမှုအတွက်အမေရိကန်အနုပညာသမိုင်းထဲမှာအမတ်တရအဖြစ်ကျန်ခဲ့သည့်အမေရိကန်သမ္မတကြီးကဝမ်းနည်းခြင်းနိုင်ငံတော်အလံကိုတိုင်ဝက်လွှင့်ထူ10ရက်ဂုဏ်ပြုခဲ့ပါသည်ဇာမနီမြန်မာနိုင်ငံကြီးသားတို့သိစေရန်တင်ဆက်သည်ယနေ့သည်26ရက်